ဒီစကားစားတဲ့အချက်ကွဲတဲ့တရင်ကိုပြောမယ်နော်86ရောက်86ခေါ်မင်္ဂလာပါနေတဲ့မြန်မာကြီးတဲ့ပြောပါဒီစကားစားတဲ့ဆောက်ရက်ဗျံဗျံကွဲတဲ့အစင်းတွေကိုပြောပါဘာဖြစ်လို့လဲကျွန်တော်တို့ပြည်သူလူထုကအကြမ်းစစ်ကောင်စီနဲ့ပတ်သက်တဲ့တမိုင်းကြောင်းတွေတည်နေပြီအကြမ်းစစ်ကောင်စီနှစ်ပေါင်း80နီးပါးလောက်မြန်မာနိုင်ငံပေါ်မှာရုပ်မာခဲ့တဲ့ဟာတွေမြန်မာလူဆွမ်းအားအရင်းမြစ်တွေကိုဖျက်ဆီးခဲ့တဲ့ဟာတွေအားလုံးကိုမြန်မာပြည်သူလူထုကတည်နေပြီမြန်မာပြည်သူလူထုကတည်နေပြီမြန်မာပြည်သူလူထုကဒီစကားဆောင်ကိုပြန်ပြီးတော့စုံစမ်းစစ်ဆေးနေတယ်အဲ့ဒီကာလရောက်နေတာအခုကအဲ့ဒီပြည်သူလူထုကနေပြီးတော့မှသူတို့ကိုပြန်လည်ပြီးစုံစမ်းစစ်ဆေးတဲ့ဌာန်ကိုဒီကောင်နေမခံနိုင်ဘူးတော့သူတို့ကမခံနိုင်ဘူးသူတို့ပြန်တန်ခံနေရတယ်သူတို့ပြန်ပြီးတော့မှအခုဝစ်လဲနေတယ်အခုစကားဆောင်တွေဝစ်လဲနေတယ်ဟုတ်ပြီလားဟုတ်ပြီအဲ့တော့တက်လာမယ်အားလုံးကကျွန်တော်တို့ကသူတို့ကိုဝိုင်းပြီးတော့မှဟားတိုက်လောင်မြိုက်ရတော့မယ်အချိန်ပဲအကြမ်းမဲ့စစ်ကောင်စီကိုဟားတိုက်လောင်မြိုက်ပြီးတော့မှလှောင်ပြောင်ရမယ်အချိန်ပဲလှောင်ပြောင်ရမယ်ဒီအကြမ်းမဲ့စစ်ကောင်စီတွေကိုကျွန်တော်တို့ကလှောင်ပြောင်ရမယ်ဒီအကြမ်းမဲ့စစ်ကောင်စီတွေကိုကျွန်တော်တို့ကလှောင်ပြောင်ရမယ်ဟားတိုက်ရမယ်ရင်မောရမယ်ပြည်သူလူထုလက်ထက်ကအယုတ်ကလေးဖြစ်သွားအောင်ကိုလုပ်ရမယ်ဒါကြောင့်ပြောပြတာဘာကြောင့်ပြည်သူလူထုရဲ့လက်ထက်ကအယုတ်ကလေးဖြစ်အောင်လုပ်ရမလဲဆိုဒီကောင်တွေအရေးချင်းမရှိဘူးဒီစစ်ကောင်စီဖွဲ့တဲ့ဒီအရေးချင်းမရှိဘူးအရေးချင်းမရှိပဲနဲ့မြန်မာနိုင်ငံကိုလာပြီးတော့အုပ်ချုပ်တဲ့ကောင်လူဆွမ်းအားအရင်းမြစ်ကိုတန်ဖိုးမထတတ်တဲ့ကောင်တွေကိုကျွန်တော်တို့တွေအားလုံးကဝိုင်းဝန်းပြီးတော့မှပူးပေါင်းပြီးတော့မှတော်လှန်ရမယ်။နော်တော်လှန်ရမယ်ကျွန်တော်တို့ပြင်းရမယ်။နော်အားလုံးတက်လာပါအားလုံးတက်လာပါဒုံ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 အားလုံးတက်လာပါအားလုံးတက်လာမယ်နော်အားလုံးတက်လာမယ်ကျွန်တော်တို့တွေကဒီအကြမ်းမစစ်ကောင်စီတွေအားလုံးကိုကျွန်တော်တို့ကပြန်ပြီးပြင်းရမယ်ကာလဖြစ်တယ်ပြန်ပြီးဆော်ရမယ်ကာလဖြစ်တယ်ပြန်ပြီးဟာတိုက်ရင်မောပြရမယ်ဒီကောင်နေအားလုံးဒီကောင်နေအားလုံးရဲ့အချက်တွေ꿰တဲ့ဟာတွေကိုပြောရမယ်ဟုတ်ပြီလားမနေ့က live ကြာသွားတဲ့ဟာတွေအားလုံးကအဲ့ live တည်းကမဆုံးရှုံးပါဘူးကျွန်တော် YouTube မှာအကုန်လုံးတင်ထားပေးထားပါတယ် YouTube link တွေမှာနေတဲ့မြန်မာ official YouTube link မှာကျွန်တော်တို့တွေ့ကြည့်လို့ရတယ်နော်ဟုတ်ပြီလား135ရောက်138ရောက်သူတို့ကိုကျွန်တော်တို့ပြောလိုက်လို့သူတို့ကိုရဲ့အချက်တွေ꿰အောင်လို့ပြောလိုက်လို့ကျွန်တော်တို့ရဲ့ဟာတွေကိုသူတို့ဖြုတ်ချနိုင်မယ်လို့ထင်နေတာ no sorry မင်းတို့ရဲ့ညံရင်ညံသွေးတွေတာနေလို့ငါတို့ကလုံနေတာဟုတ်ပြီလားเนาะအဲ့တော့အကြမ်းမဲ့စစ်ကောင်စီကเนาะသူကတက်လာပြီးသားရေးတယ်တက်လာပါကျွန်တော်တို့အခု144ယောက်ရှိတယ်141ယောက်ရှိတယ်141ယောက်လုံးကကျွန်တော်တို့ share ပေးပါတယောက်ကို5ကောက်စီ share သွားပါအဲ့ဒီတစ်ချက်လေးကျွန်တော်တို့ကူညီပေးပါเนาะ146ယောက်ရှိတယ်146ယောက်ကလည်းကျွန်တော်တို့တယောက်ကို5ကောက်စီရှယ်သွားပြီပါဟုတ်ပြီလားเนาะ152ယောက်ရှိတယ်148ယောက်ရှိတယ်အားလုံးရှယ်သွားပြီပါเนาะโอเคဒီကောင်นี่ဆောက်ရှက်ပြန်ပြန်꿰တဲ့တရင်นี่ကျွန်တော်ပြောမယ်ဒီကောင်นี่ဆောက်ရှက်မရှိတဲ့တရင်นี่ကျွန်တော်ပြောမယ်ဟုတ်ပြီလားသူတို့အရေးချင်းညံ့ဖြစ်နေတဲ့တရင်นี่ကျွန်တော်ပြောမယ်ဟုတ်ပြီအဲ့တော့ဒီအကြမ်းမဲ့စစ်ကောက်စီအဖွဲ့ကသူတို့က NUG အပါအဝင်နဲ့တည်တည်ချာချာလေးနားထောင်ကြည့်နော် NUG အပါအဝင်နဲ့စစ်အာဏာရှင်တော်လှန်နေသူများကိုဖမ်းဆီးရယ်စစ်အာဏာရှင်တော်လှန်နေသူများကိုဖမ်းဆီးဒီအဲ့ဒီအဲ့တေချာစဉ်းစားကြည့်နော်စစ်အာဏာရှင်နဲ့သူတို့ဒီအဲ့ဒီစစ်အာဏာရှင်ဆိုတာတရားဝင်သလားမြန်မာနိုင်ငံမှာတော့မှတရားမဝင်တဲ့ဟာတိုင်းနဲ့ပြည်နယ်14ခုမှာတော့မှတရားမဝင်တဲ့ဒီစစ်အာဏာရှင်တွေနော်ဖမ်းဆီးရင်အမေငပြူကငပြဲလို့လို့ငပြူကငပြဲလုံးနေတဲ့ကောင်တွေငတက်ပြားတွေကပြန်ပြီးတော့မှချင်းချောက်တဲ့စကားတွေလာပြောနေလို့တော့စစ်အာဏာရှင်တော်လှန်နေသူများကိုဖမ်းဆီးရန်တဲ့အကြမ်းဖက်စစ်တပ်ကအကူအညီတောင်းခံမှုကကမ္ဘာရဲတပ်ဖွဲ့အင်တာပိုကမကူညီနိုင်ဘူးဆိုပြီးတော့အကြောင်းပြလိုက်အင်တာပိုမင်းတို့အကြမ်းဖက်စစ်ကောင်စီတွေဒီကမ္ဘာအဆင့်တက်မလားနဲ့မင်းတို့စစ်ကောင်စီတွေဆိုတာဝလုံးကောင်းထဲမှာလာတာနေတဲ့ကောင်တွေဝလုံးကောင်းထဲမှာမင်းတို့လူလုံးနေတဲ့ကောင်တွေဝလုံးကောင်းထဲမှာမင်းတို့ကအပြင်ကိုထွက်လိုက်ပြီဆိုတော့လည်းမင်းတို့ကဘာဥပဒေမှာမင်းတို့ဘောင်မဝင်ဘူးတမ်းမဝင်ဘူးစီးမဝင်ဘူးမင်းတို့စစ်ကောင်စီတွေကကဘာဥပဒေမှာပါလဲဘောင်မဝင်တမ်းမဝင်စီးမဝင်အဲ့လိုမျိုးကောင်တွေအခုအင်တာပိုမင်းတို့ကသွားပြီးတော့အကူအညီတောင်းလဲဆိုတော့အင်တာပိုကမင်းတို့ပြန်ပြီးပြောလိုက်မယ်ငါတို့ဖမ်းရမှာမင်းတို့ကိုမင်းတို့စစ်ကောင်စီတွေကိုငါတို့ဖမ်းရမှာမင်းတို့ငါတို့လာတိုင်လို့မရဘူးအင်တာပိုသွားတိုင်နေတဲ့NUG ကိုဖမ်းဖို့တဲ့ NUG ကိုဖမ်းဖို့တဲ့အမေငပြူးတွေကငပြဲတွေကလုံစားစရာမရှိတော့အင်တာပိုသွားဖမ်းတော့အင်တာပိုကဘာပြောလိုက်လဲဆိုတော့အင်တာပိုရဲတပ်ဖွဲ့ကမကူညီနိုင်ဘူးတဲ့မကူညီနိုင်ဘူးတဲ့ပြောချလိုက်တယ်အဲပြီးရော
သူတို့ကတရားဝင်အစိုးရမှာမဟုတ်တာမြန်မာပြည်ကိုဒါမြန်မာနိုင်ငံပြည်တွင်းထဲမှာဒါသူတို့ကိုသူတို့တရားဝင်အစိုးရပုံစံလိုမျိုးနဲ့မြန်မာပြည်သူလူထုကိုသူတို့တွေကချင်းထည့်ပြီးတော့သူတို့တွေကအုတ်ချုပ်ချင်တာမင်းတို့ကဘာအဆင့်ကိုနည်းနည်းလေးခြေလှမ်းလေးလှမ်းလိုက်တာနဲ့မင်းတို့တရားမဝင်ဘူးကဘာအဆင့်ကိုမင်းတို့အကြမ်းမဲ့စစ်ကောင်စီအုပ်စုနည်းနည်းလေးခြေလှမ်းလေးပြုတ်လိုက်တာနဲ့မင်းတို့တရားမဝင်ဘူးအဲ့ဒါကိုသိပါအဲ့ဒါကိုနားလဲပါကဘာအဆင့်ဘက်ကိုမင်းတို့နည်းနည်းလေးပြောင်းလိုက်တာနဲ့မင်းတို့တရားမဝင်ဘူးမင်းတို့ကောင်တွေကတရားမဝင်ဘူးနော်ငါပြည့်တခိုးတွေကပြန်ဟစ်တာဘလို့ဟစ်လဲတလားအမျိုးသားညီညွတ်ရေးအစိုးရအန်ယူဂျီမှခေါင်းဆောင်များအပါအဝင်နဲ့စစ်အာဏာရှင်ကိုစန့်ကျင်တော်လှန်နေတဲ့သူတွေကိုဖမ်းဆီးရန်နဲ့အဲ့ဒါဒီမိုကရေစီလားအဲ့ဒါဒီမိုကရေစီလားမင်းပြည်သူကအော်မှာပဲမတရားတာတွေ့ရင်အော်မှာပဲမတရားမှုတွေ့ရင်အော်မှာပဲအကြမ်းမဲ့စစ်ကောင်စီရဲ့ကမ္ဘာရဲတပ်ဖွဲ့အင်တာပိုတို့အကူအညီတောင်းခံမှုအပေါ်မကူညီနိုင်ပါဆိုပြီးတော့မှအင်တာပိုကအကြောင်းပြန်လိုက်ပါလေတဲ့အင်တာပိုကအကြောင်းပြန်လိုက်ပါလေတဲ့မကူညီနိုင်ဘူးတဲ့ဟင်အန်ယူဂျီအစိုးရတော့အရေးချင်းမရှိတဲ့သူတွေတော်လန်ကြီးအားလုံးတဲ့ပြည်သူလောက်တောင်မှအရေးချင်းမရှိတဲ့ကောင်တွေကမင်းတို့မရှက်ဘူးလားကွဲလေအကြမ်းမဲ့စစ်ကောင်စီကအန်ယူဂျီအပါအဝင်စစ်တပ်ကိုဆန့်ကျင်နေတဲ့သူတွေကိုအကြမ်းမဲ့သမားဆိုပြီးတော့မှအငြိတက်ပြီးဖမ်းဆီးရန်အကူအညီတောင်းခံမှုကိုအင်တာပိုဘက်ကမကူညီနိုင်ပါဖေဖော်ဝါရီလ10ရက်နေ့မှာနော်10ရက်နေ့မှာအကြောင်းပြန်လိုက်ပါတယ်စင်ကာပူအခြေစိုက် CNA သတင်းရသိရပါတယ်ကဲမင်းတို့ဘိုလ်ရှုခံပွဲလေးမတိုင်ခင်မှာနေလို့နည်းနည်းလေးလန့်သွားကြမှာပေါ့နော်ဒီအခြေအနေလောက်ဆိုလို့ရှိရင်မင်းတို့ဘိုလ်ရှုခံပွဲတည်ခြင်းလားမင်းတို့ဘိုလ်ရှုခံပွဲဆိုတာခြင်းပဲဘာမှအတိမမပြုနော်အင်တာဘူရဲ့အဖွဲ့တရားစာမင်းတို့ကန်ထုတ်ထားတယ်။ဟုတ်ပြီလား။နော်အကြမ်းမဲ့စစ်ကောင်စီကအန်ယူဂျီအပါဝင်စစ်တပ်ကိုဆန့်ကျင်နေသူအကြမ်းဖက်သမားဆိုလိုမှအငြိတက်ပြီးဖမ်းဆီးရအကူအညီတောင်းခံမှုကိုအင်တာဘူဘက်ကမကူညီနိုင်ပါဘူးခင်ဗျာ။ဒီနေ့မှစင်ကာပူမှာအခြေစိုက်နေတဲ့ CNA သတင်းမှာကြေညာလိုက်ပါတယ်။နော်ထူးခြားတဲ့အခြေအနေများမှလွဲ၍အဖွဲ့ဝင်နိုင်ငံတစ်ခုရဲ့တီးခြားကိစ္စရပ်များသို့မဟုတ်တီးခြားလုံဆောင်မှုများအပေါ်မှတ်ချက်လည်းပြီးလို့မှုလည်းများလည်းမရှိပါဘူးဆိုပြီးတော့မှအင်တာဘိုဘက်ကနေပြီးမှပြောရေးဆိုခွင့်ရှိတဲ့သူကနေပြီးမှ CNA ကိုပြောဆိုပါတယ်အင်တာဘိုဆိုတာနိုင်ငံရေးအတိုက်အခက်ခံများအစိုးရကိုဝေဖန်သူများသို့မဟုတ်အာဏာသိမ်းမှုဆန့်ကျင်သူများနဲ့ပတ်သက်ပြီးပြည်တွင်းနိုင်ငံရေးနဲ့ဆက်နွယ်တဲ့မျိုးတီတောင်းဆိုမှုမျိုးကိုမဆိုအကူအညီပေးမည်မဟုတ်ဘူးဆိုပြီးတော့မှအင်တာဘိုကမ္ဘာရဲတပ်ဖွဲ့ကကမ္ဘာရဲတပ်ဖွဲ့ကနေပြီးတော့မှဒီအကြမ်းမဲ့စစ်ကောင်စီကိုညှင်းပယ်လိုက်ပါတယ်ညှင်းပယ်လိုက်တဲ့ဆိုတဲ့ကောင်ကဒီကောင်တွေကိုအတိမတ်ကိုမပြူတာနော်အဲ့တော့ဒီစစ်ကောင်စီကို NUG ပြည်အောင်စုလွတ်တော်ကိုစားပြုကော်မတီ CRPS နဲ့ပြည်သူ့ကာကွယ်တပ်ဖွဲ့ PDF တို့ကိုအကြမ်းဖက်သမားများအဖြစ်ဆွတ်ဆွဲရှုံချကြရဲကမ္ဘာအဖွဲ့အစည်းများကိုတောင်းဆိုထားတော့လဲကမ္ဘာအဖွဲ့အစည်းတွေကဒီအကြမ်းမဲ့စစ်ကောင်စီရဲ့မြန်မာပြည်သူတွေပေါ်တပ်ဖြတ်တဲ့အကြမ်းဖက်လုပ်ရက်တွေကိုရပ်တန့်ဖို့အတွက်ကိုပဲပြန်တောင်းဆိုလိုက်ပါတယ်မင်းတို့ကမတောင်းဆိုနေတဲ့မင်းတို့ဘက်ကပဲလူတက်မှုတွေကိုရက်ပါမင်းတို့ဘက်ကပဲအကြံဖတ်မှုတွေကိုရက်ပါမင်းတို့ဘက်ကပဲဒီပြည်သူလူထုကိုအကြံဖတ်မှုတွေကိုရက်ပါတယ်နော်တခိုးတွေဓမြတွေလို့မပြောလိုက်တာကံကောင်းမင်းတို့စစ်ကောင်စီတွေကိုတခိုးတွေဓမြတွေမင်းတို့ရဲ့လှုပ်ဆောင်မှုတွေကိုရက်ပါလို့မပြောလိုက်တာကံကောင်းနော်သူအင်တာပိုရဲတဖွဲ့ကမင်းတို့အကြံမဲ့စစ်ကောင်စီအဖွဲ့တွေကိုပညာသားပါပြန်တုံ့ပြန်လိုက်တာပဲပညာသားပါမင်းတို့တခိုးတွေဓမြတွေကမင်းတို့မြန်မာနိုင်ငံမှာလေဘယ်အဖွဲ့အစည်းကလူတက်မှုကျွလွန်တာလဲဘယ်သူကလူတက်မှုကျွလွန်တာလဲဆိုတာကမ္ဘာအဖွဲ့အစည်းအားလုံးကသိတယ်။ကမ္ဘာနိုင်ငံသူနိုင်ငံသားတွေအားလုံးကသိတယ်။ကမ္ဘာအဖွဲ့အစည်းအားလုံးကသိတယ်။မင်းတို့အခုလိုမျိုးမင်းတို့တွေအားလုံးကကမ္ဘာသွားပြီးတော့မှတောင်းဆိုတယ်။ဆောက်ရှက်မရှိသွားတော့တောင်းဆိုတယ်။နော်ဘိုလ်ရှုခံတမင်ပွဲကိုလည်းချင်းထဲချင်းသေးတယ်။နော်ဟုတ်ပြီလားချင်းထဲချင်းသေးတယ်အဲ့တော့ NUG အပါဝင်စစ်အာဏာရှင်တော်လှန်နေတဲ့သူတွေကိုဖမ်းဆီးရတယ်နဲ့မင်းတို့ကြောက်နေပြီလားကြောက်နေပြီလားကြောက်နေပြီမဟုတ်မင်းတို့တကယ်ကြောက်နေပြီ NUG အစိုးရမင်းတို့အယံလန့်သွားပြီ PDF အဖွဲ့တွေကိုလည်းမင်းတို့အယံလန့်သွားပြီပြောချင်တာဒီကောင်နေစီမှာအင်အားမရှိတော့ဘူးမိဘပြည်သူများစစ်ကောင်စီမှာအင်အားမရှိတော့ဘူးကျွန်တော် PDF တီစီမှာပဲအင်အားရှိတော့တယ် NUG CRP စီမှာပဲအင်အားရှိတော့တယ်ဒီအချက်လက်တွေကိုကျွန်တော်လိုက်ကြည့်ပါစစ်ကောင်စီမှာအင်အားမရှိတော့ဘူးအကြမ်းမဲ့စစ်ကောင်စီမှာအင်အားမရှိတော့ဘူးကျွန်တော်တို့ပြည်သူလူထုစီမှာပဲအင်အားတောက်တင်တော့တယ်ကျွန်တော်တို့ပြည်သူလူထုဘက်မှာပဲအင်အားတွေကတက်လာတော့တယ်ဒီကောင်နေအသေးကြောက်နေပြီအန်ယူဂျီဆိုရင်အသေးကြောက်နေပြီဒါကြောက်လို့ပေါ့ပြောတော့ကတော့အန်ယူဂျီကိုလေလံရအစိုးရဆို
PDF ကိုဘာညာဆိုတွေ့လား PDF တွေက C နဲ့ Y နဲ့ဥပဒေနဲ့အညီမင်းတို့ပြန်တုံနေတာပြန်ပြင်းနေတာအဲ့ဒါကြောင့်မင်းတို့အန်ယူဂျီကိုလည်းမင်းတို့ဖြိုခွဲလို့မရဘူး PDF ကိုလည်းဖြိုခွဲလို့မရဘူးပြည်သူကကွေတက်တီဘယ်သူကိုမှမင်းတို့ဖြိုခွဲလို့မရဘူးမင်းတို့ကြောက်နေတာမင်းတို့ကြောက်နေလို့မင်းတို့မှာလူအင်အားမရှိတော့လို့မင်းတို့မလုံနိုင်တော့လို့မင်းတို့အင်တာပိုဆိုတဲ့ဟာကိုသွားပြီးအကူအညီတောင်းပြီးမင်းတို့တွေကကိုလူရုံးမှုလာကြိုးစားတာဘယ်ရမလဲမင်းတို့ရဲ့နှုတ်သီးတွေမင်းတို့ရဲ့ခြေလှမ်းတွေအားလုံးကိုအန်ယူဂျီရောပီတီရောအကုန်လုံးရိုက်ချူထားပြီးသွားပြီအကုန်လုံးမင်းတို့ချုပ်ဖက်လိုက်ပြီမင်းတို့မှာဘာအရေးချင်းမှမရှိဘူးမင်းတို့စစ်ကောက်စီမှာဘာအရေးချင်းမှမရှိဘူးအင်တာပိုလိုမျိုးအဆင့်စီကိုမင်းတို့သွားလျှောက်လို့ရတဲ့အဆင့်တော့မရှိဘူးဆိုကြတော့ကမင်းတို့အဆင့်ကတရားမဝင်ဘူးအဲ့ဒါနားလေတာနားလေတာတရားမဝင်တဲ့ကောင်လေအခုစောက်ရက်ကကွဲစင်ကာပူအခြေဆိုင် CNA တရင်မှာပြောကုန်ပြီမင်းတို့ကွဲမှာပဲစင်ကာပူအခြေဆိုင် CNA တရင်မှာပြူလူပြဲတယ်သူတို့ဒီလိုတရင်ပါလာတာနော်စင်ကာပူအခြေဆိုင် CNA တရင်ထားမှာအဲ့လိုပြူလူပြဲတယ်ပါလာတာနော်ကျောင်းမြန်မာနိုင်ငံမှာတရင်ကိုပြန်ဖြည့်တဲ့အဖွဲ့လိုအပ်ပါတယ်အချိန်နဲ့အမျှအဲ့လိုအများကြီးပြောနေရမယ်အများကြီးပြောနေရမယ်ဒီကောင်တွေအဖွဲ့ရဲ့လုံဆောင်မှုတွေမဟုတ်မဟုတ်တွေလုပ်တဲ့ဟာတွေကိုကျွန်တော်တို့ကအချိန်နဲ့မျှပြန်ပြောတဲ့သတင်းပြန်ဖြည့်တဲ့အဖွဲ့တွေသတင်းစပီအောက်ပြန်လုပ်တဲ့အဖွဲ့တွေအများကြီးလိုအပ်ပါတယ်နော်အဲ့လိုမင်းတို့စောက်ရှက်မရှိဘူးအခုမြန်မာနိုင်ငံအတွင်းမှာအရှက်မရှိတာလည်းမပြောပါဘူးအခုကစင်ကာပူမှာစောက်ရှက်တော့ကွဲတယ်စင်ကာပူမှာရှိနေတဲ့အခြေစိုက်သတင်းဌာနကပြောကုန်ပြီ CNA သတင်းဌာနကပြောကုန်ပြီမင်းတို့စစ်ကောင်စီကမြန်မာနိုင်ငံအတွင်းမှာပဲစောက်ရှက်ကွဲတာမဟုတ်ဘူးအခုဆိုလို့ရှိရင်အာဆီယံအဆင့်စောက်ရှက်ကွဲတယ်သူများနိုင်ငံမှာဆောက်ရက်တော့ကွဲတယ်။သူများနိုင်ငံတရင်ထားနာမှာဆောက်ရက်တော့ကွဲတယ်။မြန်မာနိုင်ငံမှာတော့ဆောက်ရက်ကွဲလို့တော့မရမလဲ။ညောင်ရီတို့မြမအတန်တို့ဆိုတော့မင်းတို့အကြမ်းမစစ်ကောင်စီတွေအလို့အကျရှင်းတန်နေတဲ့တရင်ထားနာတွေဟိုဘက်က CNA တရင်ထားနာတို့ကြတော့တကယ် international level ဘက်ကိုပြေးတယ်။တရင်ထားနာတွေဆိုတော့အဲ့ဒီမှာမင်းတို့ဆောက်ရက်ကတော့အကြီးကြီးပဲကွဲတာပဲ။နော်ပြန်ပြန်ကြီးကိုချပြီးကွဲတာပဲဘလို့ကွဲတယ်လဲမမင်းနဲ့ခွေးကြဝက်ကြကြတာပဲဘုံရှုကံဘွဲကိုမင်းတို့တက်ဖို့မစင်စားသေးတော့ဘုံရှုကံဘွဲမတက်ခင်မှာမင်းတို့ခွေးကြဝက်ကြကိုမင်းတို့ကြပြီးခွေးကြဝက်ကြကိုမင်းတို့စုံရှုံပြီးခွေးကြဝက်ကြကိုမင်းတို့နာတာကြည့်ကောင်းသလားမမင်းနဲ့ဆောင်းရမ်းအရသာရှိတယ်ဒီနေ့ကတော့ဟင်ဆောင်းရမ်းအရသာရှိမင်းတို့လူစွမ်းအားအရင်မြစ်တောင်မှမတီဆောင်နိုင်တဲ့ကောင်ကြီးဘာမှအစိုးရတက်လို့ဘုံစဉ်းစားနဲ့လူစွမ်းအားအရင်မြစ်တော်မှာမလုံနိုင်တဲ့ကောင်ကြီးမင်းတို့အကုန်သိနေပြီမင်းတို့အကြမ်းမစစ်ကောင်စီရဲ့ညံနီညံနက်တွေအကုန်လုံးသိနေပြီနော်အင်တာပိုရဲတွေကပညာတတ်တဲ့ကြီးပဲ international level ပဲလူစွမ်းအားအရင်မြစ်တော်မှာဖျက်ဆီးနေတဲ့ကောင်ကြီးကလာတိုင်နေဆိုတော့စောက်ခွက်ပဲဖျက်ရလိုက်အောင်မင်းတို့ဟင်ညနာကြီးတွေကိုအကုန်လုံးတက်ရိုက်တယ်ရိုက်ဖို့ပဲရှိတော့တယ်လူစွမ်းအားအရင်မြစ်တွေကိုနေရစင်တိုင်းဖြစ်စည်းနေတဲ့ကောင်တွေကအင်တာပိုရဲကိုတွားပြီးတော့အကူအညီတောင်းနေဆိုတော့အင်တာပိုရဲကမင်းတို့ကရော့ပါရဲ့မင်းတို့ဖင်မချသွားတာပဲကန်ကောင်နော်မင်းတို့မရှက်ဘူးလားအရေးချင်းမရှိဘဲနဲ့မင်းတို့တက်လုံနေတဲ့ကောင်တွေစစ်ကောင်စီမင်းအောင်လိုက်စိုးဝင်ပြည်တယ်ဟင်ငါ live ကိုမင်းတို့တတ်သိရှိလို့ရှင်တွေးလာမထုံနဲ့နေတမြန်မာဘယ်ကနေဘလို့ဖြစ်လာလဲဆိုတာပြည်သူပြည်သားအားလုံးသိပြီဒါရှင်းလားရှင်းလားစစ်သွေးမင်းဆိုတဲ့ကောင်အောက်မှာတွေးခွဲဖို့အတွက်မင်းကွန်မန့်လာမပေးနဲ့ငါတို့ရဲ့အတိုင်းဝိုင်းနဲ့မှမင်းဝင်လာကြအကြောင်းမရှိဘူးဝင်လာတယ်သူတို့အကြောင်းကိုကျွန်တော်ပြောပြီးသား live နှစ်ခုကျွန်တော်တက်လိုက်တယ်အဲ့ဒီ live နှစ်ခုစလုံးဒီကောင်ကြီးအထင်လာသွားတယ်မဟာလာကိုအရှက်အကြီးအကျယ်ခွဲမယ်ဆိုပြီးတော့မှအပိုင်း1နှစ်အေးမင်းတို့ဘလို့ပဲဖြစ်ဖြစ်ငါ YouTube မှာငါတင်ပေးထားတယ် YouTube မှာငါတင်ပေးထားတယ်ဟက်ကောင်နေတရောင်းသားတွေကြက်မပြေတွေငါမနေ့ကဆဲလို့မဝတယ်ဘူးဒီနေ့ပြန်ဆဲလိုက်အောင်မယ်ကွာပြန်ဆဲလိုက်အောင်မယ်နေတို့လူစွမ်းအားအရင်မြစ်တော်မှာနတ်မှန်အောင်မလုံနိုင်တဲ့ကောင်နေနော်မင်းတို့ငါတို့ဆဲနေတာကြားနေပြီအတော့မကြဘူးလူစွမ်းအားအရင်မြစ်တော်မှမထားတဲ့ကောင်နေတစိရှိရွာကိုမိရှုတဲ့ကောင်တွေကအင်တာပိုရဲကိုသွားပြီးအကူအညီတောင်းတယ်။တစိရှိကျောင်းသူကျောင်းသားတွေကိုတတ်ဖြတ်တဲ့ကောင်တွေကအင်တာပိုရဲကိုသွားပြီးအကူအညီတောင်းတယ်။တစိရှိမရင်းချင်းချင်းနေတဲ့ကောင်တွေအလုံးကအင်တာပိုရဲကိုအကူအညီသွားတောင်းတယ်။မင်းတို့မရှက်ဘူးလား။ဟင်?
မရှက်ဘူးလားတစိမ့်ရှိရင်အကြမ်းဖက်နေတဲ့ကောင်တွေကအင်တာပိုရဲဟုတ်သွားပြီးတော့အကူအညီတောင်းတယ်မင်းတို့မရှက်ဘူးလားမင်းတို့အန်ယူဂျီကိုအသေးကြောက်နေပြီဟင်အသေးကြောက်နေပြီအယမ်းလန့်နေပြီ PDF တွေကိုလည်းမင်းတို့အယမ်းလန့်နေပြီအယမ်းကြောက်နေပြီအယမ်းကြောက်နေပြီမင်းတို့ PDF တွေကိုမင်းတို့ကြောက်ဘူးကိုမင်းတို့တုံနေတာမင်းတို့စော်ပါမြန်မာနိုင်ငံမှာအခုအင်အားအတောင့်အတင်းဆုံးတော့တော်လိုင်းတက်ဖွဲ့တွေကိုပြပါဆိုလို့ရှိရင် PDF အဖွဲ့တွေပဲအသေးပွားတာနော်ဟဲ့ကောင်လေးအသေးပွားတာအဲ့ဒါပြည်သူကမွေးထုတ်တာလေကောင်အများကြီးပဲကဲစုလိုက်မလားတော်လိုင်းအင်အားစုရင်ငါတို့စုလိုက်မလားမင်းတို့ကိုအများကြီးဖုတ်လို့ရတယ်ကျင်လို့ရတယ်ကြားလားအများကြီးဖုတ်လို့ရတယ်ကျင်လို့ရတယ်မင်းတို့ကသွေးခွဲဖို့လာပြီးတော့ငါ့ရဲ့ကွန်မန့်ထဲမှာဝင်မရင်းနဲ့ဝင်ရေးစရာအကြောင်းလည်းမရှိဘူးဝင်ရေးလို့လည်းမရဘူးငါတို့ကလက်မခံဘူးမင်းတို့အဲ့ဒီတော့သူကသာသူဘလို့ပဲပတ်ပါလေမြန်မာနိုင်ငံမှာအကြမ်းဖက်စစ်ကောင်စီဖမ်းဆီးထားတဲ့သူတွေအားလုံးကအကြမ်းဖက်စစ်ကောင်စီတရားမဝင်ဖမ်းဆီးထားတာပဲဒရိုက်တာဝိုင်းပါတယ်ဆိုတဲ့ခါအတိတ်တရားလောင်းနေပဲသွားပြီးတော့မှအုံနောက်ထဲမှာသွားပြီးထည့်နေတယ်ဒရိုက်တာဝိုင်းကိုဖမ်းသွားတာဒီမတရားသောမှုနဲ့ဖမ်းသွားတယ်ဆိုတာပြည်သူလူထုအားလုံးသဘောပေါက်တယ်မတ်အင်ဒရာကျော်ကိုဖမ်းသွားတာဒီမတရားသောအမှုနဲ့ဖမ်းသွားတယ်ဆိုတာသဘောပေါက်တယ်ကိုပြည်တီဦးတို့ဖမ်းသွားတာဒီမတရားသောအမှုတွေနဲ့ဖမ်းသွားတယ်ဆိုတော့ပြည်သူပြည်သားတိုင်းအားလုံးကသဘောပေါက်တယ်စာတက်တယ်စာတက်အောင်ကြိုးစားမြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေအကုန်စာတက်ကုန်ပြီစာတက်ကုန်ပြီမင်းတို့ရည်တယ်ဟားတယ်မြန်မာနိုင်ငံအကြောင်းပြောလို့ရှိရင်မင်းတို့ရည်တယ်ဟားတယ်ရေမောတယ်အပြစ်လို့ရှိရင်မင်းတို့ခွေးဖြစ်တယ်အဲ့လိုရေမောကြတဲ့ကောင်ကြီးအားလုံးမင်းတို့ဘဝတွေအကုန်ခွေးဖြစ်တယ်မြန်မာပြည်သူလူထုရဲ့တန်ဖိုးအကြောင်းတွေကိုပြောပြီးဆိုဟားတိုက်ရေမောတဲ့ကောင်ကြီးမင်းတို့အားလုံးခွေးဖြစ်တယ်နောက်ဆုံးတော့ဘယ်ကတက်သွားလဲအိန္ဒိနာချင်းနိုင်ငံထိုင်းနိုင်ငံကတက်သွားတယ်အိန္ဒိနာချင်းနိုင်ငံအဲ့လိုမျိုးဟိုမြန်မာနိုင်ငံကနေပြီးတော့မှထွက်ပြေးလာတဲ့သူတွေအားလုံးကိုနေရာချပေးလိုက်တယ်ဆက်ရုံအလုပ်ရုပ်တွေမှာနေရာချပေးလိုက်တယ်အကောလုံးကိုသူ့နေရာနဲ့သူထည့်ပေးလိုက်တယ်ထိုင်းနိုင်ငံကတက်သွားတယ်လမ်းတွေဆောက်ဒဏ္ဍာရီဖောက်ထိုင်းနိုင်ငံကတတ်သွားတယ်ဖလိုးတွေညှင့်သွားတယ်မင်းတို့ကရေမောနေတဲ့ကောင်ကြီးကြတော့မင်းတို့အီသီရိုးပီးယားနိုင်ငံထက်မင်းတို့နိုင်ကြပြီးကြံခဲ့တယ်ထိုင်းနိုင်ငံကတတ်သွားထိုင်းနိုင်ငံမှာမင်းတို့အခုထိုင်းနိုင်ငံထိုင်းကုန်ပစ္စည်းကိုလိုချင်ကြတယ်မလားလိုချင်ကြတယ်မလားအဲ့ဒီထိုင်းကုန်ပစ္စည်းတွေကိုထုတ်လို့တဲ့လူတွေအားလုံးအနောက်မှာ production မှာတာဝန်ယူနေတဲ့သူတွေအားလုံးကအဲ့ဒါမြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေပဲမြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေပဲအလုပ်လုပ်နေကြတာမင်းတို့ရွာကိုမီးရှို့ခဲ့တဲ့သူတွေပဲဒီမှာအကောလုံးကသူ့အခြေနဲ့သူ့ဟာနဲ့သူဖြစ်နေကြပြီကြားလားအဲ့တော့မင်းတို့အခုစစ်ကောင်စီတွေဘယ်လိုပဲဖြစ်ဖြစ်မင်းတို့တရားမဝင်တော့ဘူးအဲ့တော့ NUG အပါဝင်စစ်အာဏာရှင်တော်လှန်နေတဲ့သူတွေကိုမင်းတို့ဖမ်းဖို့အတွက်မင်းတို့လုပ်တယ်အင်တာပိုလ်မင်းတို့အကူအညီတောင်းတယ်အင်တာပိုလ်ကမင်းတို့စောင့်ကန်လုပ်လိုက်တယ်နော်လူစွမ်းအားအရင်အမြစ်ကိုတာမိုးမထားတတ်တဲ့ပုံကိုယ်ကိုစောင့်ကန်လုပ်လိုက်တယ်အမျိုးသားညီညွတ်ရေးအစိုးရ NUG မှာပါဝင်နေတဲ့ခေါင်းဆောင်တွေမင်းတို့အယမ်းလန့်နေကြပြီ။နော်။အယမ်းလန့်နေကြပြီ။ CRPH ကိုလည်းမင်းတို့စစ်ကောင်စီအဖွဲ့တွေအယမ်းလန့်နေကြပြီ။ PDF အဖွဲ့တွေကိုလည်းမင်းတို့အယမ်းလန့်နေကြပြီ။နော်။အဲ့တော့မင်းတို့ဒီရှေ့လျှောက်ရှေ့လျှောက်ရှေ့လျှောက်ကတော့မင်းတို့တွေအားလုံးကကြဆင်းဖို့ပဲရှိတယ်။ကြဆုံးဖို့ပဲရှိတယ်။မင်းတို့ရှုံးနေဖို့ပဲရှိတယ်။အဲ့ဒါပဲ။ဟုတ်ပြီလား။နော်။မင်းတို့ကြဆင်းဖို့ကြဆုံးဖို့ပဲရှိရဲ့မင်းတို့ရှုံးနေဖို့ပဲရှိတယ်မင်းတို့ဒီတက်ပုံပြီးမင်းတို့ကြဆုံးမယ်โอเคဒါပါပဲညတိုင်းကျွန်တော်တို့ပြန်ဆုံကြမယ်ကျွန်တော်ဝင်ရောက်လာတဲ့သူတွေအားလုံးက page ကို C fast follower လုပ်ထားပါเนาะနေတိမြန်မာ page ဒီအသစ်ကနေပြီးတော့မှကျွန်တော်ညကြလို့ရှင်စီအောင်လုပ်ပေးမှာဖြစ်ပါတယ် page ကို C fast follower လုပ်ထားပါဟုတ်ပြီလားเนาะမပြတ်တော့ဘူးဒီကောင်နေဘယ်လိုပဲအချင်းရိုးရိုးကျွန်တော်တို့တွေအားလုံးကဒီနေ့ဒီနေ့ပြတ်သွားရင်ဒီနေ့ live တက်မှာဒီနေ့ပွဲစီတယ်ပြည်သူကတစ်ချက် online ချက်ချင်းပွဲစီတာမင်းတို့အကြမ်းစစ်ကောင်စီတွေ online တာပွဲမစီတာကြားလားမင်းတို့စစ်ကောင်စီအဖွဲ့တွေက online တာပွဲမစီတာပြည်သူကတစ်ချက် online ပွဲစီတယ်ယေရှုတင်ပါတယ်ညကြလို့ရှင်ပြန်ဆုံးကြမယ် okay ရေတော့ဗောအားရမြည်